ကျွန်တော်တို့တနင်္ဂနွေသားသမီးတွေတွေ့ကြုံလာမယ့်တနေ့တာကံကြမ္မာစတင်ဖြစ်ကြအောင်တနင်္ဂနွေသားသမီးကိုးလာပိုင်းမှာလုပ်ငန်းတွေကိုတည်တည်ချာချာကောင်းကောင်းမွန်မွန်ပြုလုပ်ပါကံတရားဟာကိုယ့်ဘက်မှာရှိနေတယ်လုပ်ငန်းကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာကျွန်တော်တို့ပြည်ပြင်းပြင်းလှုံ့ဆောင်ပါကိုယ့်ရဲ့လုပ်ငန်းကိစ္စအဆင်မပြေဖြစ်နေတာတွေလည်းရှိရင်ရှိမှာပေါ့နော်ဒီချစ်လ
media ကုံရောင်းကုံွယ်တွေနဲ့ပတ်သက်ပြီးအကျိုးပေးတယ်။လုပ်ငန်းလုပ်တဲ့အခါမှာစီးပွားရေးဆန်ဆန်လုပ်ငန်းကိုလုပ်ငန်းတဘောတဘာဝဆန်ဆန်ပြုလုပ်ပါ။အာဏာတွေတယောက်နဲ့တယောက်တိတာတွေခင်မင်တာတွေခဏဘေးချိတ်ထားပါ။လုပ်ငန်းလုပ်တဲ့အခါမှာတကယ်ကိုကျွန်တော်တို့ပြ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 နဲ့လှုပ်ဆောင်မယ်ကြိုးကြိုးစားစားနဲ့လှုပ်ဆောင်မယ်ဆိုရင်ဒီကိုလာပိုင်းဟာတနင်္ဂနွေတာသမီတွေအတွက်ကိုပိုင်လုပ်ငန်းမှာထိုက်တင်တဲ့လောက်အောင်မြင်မှုအဆင်ပြေမှုကိုတက်ဒီရှစ်လပိုင်းမှာအဆင်မပြေဖြစ်နေတဲ့အရာတွေတော့ပြန်လည်ပြီးတော့အဆင်ပြေတင်းမြတ်လာမယ်လအပိုင်းခြားဖြစ်တဲ့အတွက်ကြောင့်မလို့ကိုပိုင်လုပ်ငန်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တနင်္ဂနွေတာသမီတွေဟာကိုလာပိုင်းမှာကံကောင်းမှုတွေရရှိနိုင်ပါတယ်ငွေကြေးကိစ္စမှာတော့ငွေကြေးသုံးစွဲမှုတွေအနည်းငယ်များနေတတ်တယ်ဒါကြောင့်မလို့အသုံးစွဲလေးကိုနည်းနည်းလေးရှော့စေချင်ပါတယ်တနင်္ဂနွေတာသမီတွေငွေကြေးကိစ္စနဲ့ပတ်သက်ပြီးရှာတာလည်းကိုပဲသုံးတာလည်းကိုပဲဖြစ်နေတတ်တယ်ဒါကြောင့်မလို့စုပ်ပူဆောင်မှုအတွက်ဆိုလို့ရှိရင်ကိုရဲ့အသုံးအဖုံးတွေအနည်းငယ်စီစစ်တင်တယ်တနင်္ဂနွေတာသမီတွေနော်အပြီးွားတဲ့ခါကျရင်ကျွန်တော်တို့မိမတဦးတယောက်ကြောင့်ငွေကြေးကိစ္စနဲ့ပတ်သက်ပြီးကုံဆုံးတာမျိုးတွေဆုံးရှုံးတာမျိုးတွေတနင်္ဂနွေသားသမီးတွေကြုံတွေ့လာရတတ်တယ်နော်နောက်တစ်ခါငွေကြေးရဖို့အတွက်ကျွန်တော်တို့စောက်ဆိုင်နေတဲ့လူတွေသူများစီမှာငွေချီထားတဲ့လူတွေမနေ့ကဒီလာမယ့်6လပိုင်းမှာငွေကြေးတချို့တဝက်ပြန်လဲပြီးတော့ရရှိလာနိုင်တဲ့အချိန်ဒီပိုင်းခြားတစ်ခုလည်းဖြစ်ပါတယ်ကျွန်မကြီးပိုင်းနေနဲ့ပတ်သက်လာရင်တော့တနင်္ဂနွေသားသမီးတွေအာယုံကြောပိုင်းနေနဲ့ပတ်သက်ပြီးတော့ဂရုစားပါအောင်မှာဖုန်းအလွန်ကြုံကြည့်တာမျိုးအညိနမအိတ်တာမျိုးတွေအာယုံကြောပိုင်းတွေနဲ့ပတ်သက်ပြီးတော့အားနေတယ်မျက်စိနာတာတွေမျက်စိကြိုက်တာတွေနေရိုးကြိုက်တာတွေမကြာခဏဆိုလိုဖြစ်မယ်ကျမကြီးနဲ့ပတ်သက်ပြီးတော့ဂယုဆိုင်ဖို့အတွက်တော့လိုအပ်လိမ့်မယ်ဦးကောင်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ကြိုက်ခဲမှုနာကျင်မှုเนาะဖြစ်ပေါ်လာနိုင်တဲ့အခြေအနေအပိုင်းခြားဖြစ်တယ်ကိုလာပိုင်းမှာကျမကြီးလေးတော့နည်းနည်းလေးတော့ဂယုဆိုင်ပါအခြေအနေကိစ္စမှာချစ်သူနဲ့စိတ်ဆိုးစိတ်ကောက်ဖြစ်လိုက်ပြန်လဲတက်လိုက်နေကိုလာပိုင်းတစ်လလုံးမှာအခြေအနေကိစ္စမှာပျော်ပျော်ရွှင်ရွှင်ကြည်ကြည်နူးနူးဖြစ်ပေါ်မှုတွေအမှန်အားနေပါတယ်ဘာဖြစ်လို့လဲဆိုတော့အခြေအနေကိစ္စမှာတယောက်နဲ့တယောက်စကားများလိုက်မခေါ်လိုက်ပြီးရင်တယောက်နဲ့တယောက်ပြန်တဲလိုက်နဲ့ဒီလိုမျိုးပေါ့တချင်းတော်ရှိသေးတယ်ဟုတ်တယ်မလားရန်ဖြစ်ပြီးတော့လဲပြန်ပြန်ချစ်တာပဲเนาะအဲ့ဒါတနင်္ဂနွေသားသမီးကြီးကိုလာပိုင်မယ်เนาะဟိုတီတီငိငိနဲ့တီတီချမ်းချမ်းနဲ့ဖြတ်တမ်းမယ်ဟိုလအပိုင်းချတော့မဟုတ်ဘူးပေါ့เนาะဆိုတော့ချစ်စရာရှိလဲသူများနဲ့မတူအောင်ချစ်တတ်စရာရှိလဲသူများနဲ့မတူအောင်တတ်တဲ့လအပိုင်းချပေါ့เนาะဒါကြောင့်မလို့ကျွန်တော်တို့စိတ်ဆိုးစိတ်ကောက်ပဲဖြစ်ဖြစ်ကိုလာပိုင်မှာချစ်သူနဲ့အဆင်မပြေဖြစ်တာပဲဖြစ်ဖြစ်ခိတခဏပဲပြီးွားရင်သူ့အတူပြန်အဆင်ပြေလာတယ်ကိုယ်ဘုလန်းတော့တိတ်မရှိပါဘူးเนาะကိုဘကရန်အတကြီးမယ်ကိုဘကရန်တစ်ဖက်သက်ဆန်မယ်ကိုဘကရန်အမအားကြီးတစ်ခုခုလှုပ်ထားမှတာလည်းကျွန်တော်တို့ကွဲမှာပါเนาะဒီတိုင်းပုံမှန်ကတော့အခြေအကျိစ္စနဲ့ပတ်သက်ပြီးတော့ကိုလာပိုင်းမှာတနင်္ဂနွေသားသမီးတွေပြိုကွဲစရာတော့မရှိပါဘူးเนาะဒါပေမဲ့အဆင်ပြေလားဆိုတော့လည်းအဆင်ပြေနေတာလည်းမဟုတ်ပါဘူးเนาะအဲ့တော့ကျွန်တော်တို့အိမ်တော်ကြီးကိစ္စတွေနဲ့ပတ်သက်တဲ့ပိုင်းမှာတော့တနင်္ဂနွေသားသမီးတွေမနေ့ဘက်ကကံကောင်းမနေ့ဘက်ကဟောနေတာများတော့မနေ့ဘက်ကထက်ထက်ပြောမိနေတယ်အဲ့တော့ကိုလာပိုင်းမှာတနင်္ဂနွေသားသမီးတွေကံကောင်းခြင်းတွေရရှိမယ်အိမ်တော်ကြီးကိစ္စတွေနဲ့ပတ်သက်ပြီးတော့အိမ်တော်ကြီးဒုက္ခရယူပိုင်ဆိုင်ရမယ်လအပိုင်းခြားဖြစ်ပါတယ်ကိုရဲ့အိမ်တော်ဘက်ရဲ့ချစ်ချင်းကျင်နာခြင်းဒီခံစားရမယ်အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်အိမ်တော်ကြီးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာတနင်္ဂနွေသားသမီးတွေအဆင်မပြေဖြစ်နေတာတွေခက်ခဲမှုရှိနေတာတွေကိုအမျိုးသားနဲ့ကိုအမျိုးသမီးနဲ့ကိုအိမ်တော်ဘက်နဲ့ပြောတာနော်တခြားတော့သားသမီးကိစ္စဟိုကကိစ္စတွေပြောတာမဟုတ်ဘူးနော်အဲ့တော့ကိုရဲ့အိမ်တော်ဘက်နဲ့ကိုနဲ့အဆင်မပြေဖြစ်နေတာတွေခက်ခဲဖြစ်နေတယ်တယောက်နဲ့တယောက်နဲ့တင်းမာနေတဲ့အကြာတွေဟာပြေပြောက်လာမယ်အိမ်တော်ကြီးကံကောင်းလာမယ်ကံကောင်းလာမယ်ဆိုလုပ်ငန်းကိစ္စကိုပြောတာမဟုတ်သေးဘူးเนาะကျွန်တော်တို့ဒီကိုယ့်ရဲ့အိမ်တော်ဘက်နဲ့ကိုယ်နဲ့အဆင်မပြေဖြစ်နေတာကိုပြန်ပြီးတော့အဆင်ပြေတင်းမြတ်လာမယ်လို့ကျွန်တော်အနေနဲ့သုံးသပ်ပြီးတော့ဟောကြားပေးခြင်းနဲ့ပြီးတော့တနင်္ဂနွေသားသမီးတွေကိုလာပိုင်းမှာမမျှော်လင့်ထားမယ်နဲ့ရင်သွေးယရနာရရှိတတ်ပါတယ်เนาะသားသမီးဖြစ်ထွန်းတာမျိုးရင်သွေးယရနာရရှိတာမျိုးတွေကျွန်တော်တို့တွေ့ကြုံလာမယ်အချိန်ဒီအပိုင်းခြားတစ်ခုဖြစ်တယ်နောက်တစ်ခါကျွန်တော်တို့ကိုယ့်ရဲ့အိမ်တော်ကြီးကိစ္စတွေနဲ့ပတ်သက်ပြီးတော့မလူသူတွေရဲ့တွေးထုတ်လှုပ်ဆောင်မှုတွေเนาะကိုယ့်ရဲ့အိမ်တော်ကြီးကိစ္စကိုတခြားလူသူတယောက်ရဲ့ချုပ်ချယ်မှုဒါမှမဟုတ်လို့ရှိရင်တခြားလူသူတယောက်ရဲ့ချယ်လှယ်မှုအဲဒီလိုကိစ္စရင်းနဲ့ပတ်သက်ပြီးခံရတတ်တယ်ဒါတော့အဖြစ်နိုင်ခြေအများဆုံးကတော့ရောက်ခမတွေရောက်ခတိတွေအဖေမိတွေပဲဖြစ်နိုင်ခြေများတာပေါ့နော်ဒါပေမဲ့တခြားတော့လူတွေလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေကံကောင်းတာပေါ့ဗျာဘာပဲပြောပြောသားသမီးယတနာလည်းရမယ်ကိုယ့်ရဲ့အိမ်တော်ဘက်စီကနေလည်းဆင်လဲချက်ချင်းကျင်တာတွေပြန်ရမယ်အဆင်မပြေဖြစ်နေတာတွေလည်းပြန်လဲပြီးတော့အဆင်ပြေလာမယ်ဆိုတော့အိမ်တော်ကြီးကံကောင်းတယ်လို့ပြောလို့ရတယ်နော်အဲ့တော့ကျွန်တော်တို့ဒီကိုလာပိုင်းမှာတနင်္ဂနွေသားသမီးဝန်ထမ်းတွေဟာဖြစ်ထားခဲ့တဲ့ပြဿနာဟောင်းပြန်ဖြစ်တတ်တယ်နော်လုပ်ငန်းကိစ္စတွေမှာပီစီမှုအားနေနေတာတွေအလုတ်ကျွေးအလုတ်ကြံနေကြောက်ပြဿနာဖြစ်တတ်တယ်နောက်တစ်ခါပြဿနာအကျွင်းကြံနေနော်ပြဿနာပြီးတော့ပြီးသွားပြီဒါပေမဲ့မီးမသိပ်သေးတဲ့နော်ပြဿနာတွေရှိကောင်းရှိလိမ့်မယ်အဲ့ဒါတွေကနေတစ်ဆင့်ပြဿနာပြန်လည်ပြီးတော့ဖြစ်ပေါ်လာနိုင်တယ်နောက်တစ်ခါအပေါင်းအသင်းမိတ်ဆွေတွေရဲ့ထုံးနဲ့ကြခံရမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ဒါကြောင့်မလို့မနေ့ကဒီကိုလာပိုင်းမှာကျွန်တော်တို့ဒီ
အတနင်းလေသာသမီးတွေဝန်ထမ်းတွေအနေနဲ့ကတော့အပြိုင်ဆိုင်အတိုက်ခိုက်များတဲ့ကာလတစ်ခုပဲเนาะဒါကြောင့်လို့အပြိုင်ဆိုင်အတိုက်ခိုက်များတယ်နည်းနည်းလေးတော့အကုန်အနေနဲ့ဂရုစိုက်ဆင်ခြင်းမှာအဲပြဒနာအဟောင်းတွေကိစ္စအဟောင်းတွေအတိပြန်ပေါ်လာတယ်ဖြစ်တတ်တယ်เนาะအဲ့ဒါကြောင့်မလို့ဖုံးပြရှိတာဖုံးဖိစရာရှိတာဖိရှင်းစရာရှိတာရှင်းလင်းစရာရှိတာလင်းဟိုအုပ်ရော်ရော်တဲရော်ရော်လုံးမနေနဲ့ပြက်ပြက်သားသားလှုပ်ဆောင်ပါဘာပဲဖြစ်ဖြစ်ပေါ့เนาะအဲ့တော့ကျွန်တော်တို့တွေ့ကြုံလာမယ့်တနင်္ဂနွေသာသမီတွေကျွန်တော်တို့လာမယ့်ကုလပိုင်းမှာကံကောင်းနေတဲ့အကြောင်းအဖြစ်ပြောမယ်ဆိုရင်လိမ္မော်ရောင်အားကောင်းနေတယ်အစိမ့်ရောင်အားကောင်းနေတယ်နောက်တစ်ခါကျအနက်ရောင်အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ကနက်အဖြစ်ပြောမယ်ဆိုရင်ကျွန်တော်တို့နံပါတ်9ကနက်အားကောင်းနေနောက်တစ်ခါကျွန်တော်နံပါတ်2ကနက်အားကောင်းနေနံပါတ်1ကနက်အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်တနင်္ဂနွေသားသမီးတွေအနေနဲ့မနက်ဒီကျွန်တော်တို့ဒီကိုလပိုင်းမှာကံကောင်းမှုတွေရရှိခြင်းနဲ့ကိုယ့်အတွက်ကံထောက်ပံ့ကောင်းတွေပြည့်ပြည့်ခြင်းနဲ့ဆိုလို့ရှိရင်လပြည့်လကွယ်နေတိုင်းနေတိုင်းမှာကျွန်တော်တို့မျက်စောဖျားကိုရွှေချပေးရမယ်ဒါမှမဟုတ်လို့ရှိရင်ဖုန်းကြီးတစ်ပါးပါကိုတင်ကန်းလှူပေးတာမျိုးတွေလုပ်ပေးရမယ်ရွှေတင်ကန်းကတ်တာအဲဖုန်းကြီးတို့တင်ကန်းလှူတာတွေလာပြည့်လောက်ွယ်ဆိုရင်တစ်လမှာ2ရက်ပဲရှိရနော်အဲ့တော့လာပြည့်နေ့မှာဖုန်းကြီးတို့တင်ကန်းလှူမယ်တင်ကန်းမလှူနိုင်ဘူးဆိုလို့ရှိရင်ဖခင်ကိုရွှေချမယ်ကို့အိမ်ရဇီဒီဘုရားတွေမှာပဲရှိချမယ်ကျန်နေနေကိုယ့်ကိုလှုပ်ချင်လဲလို့မလှုပ်ချင်လဲနေအဓိကရေးကြည့်တာတော့ကျွန်တော်လာပြည့်လောက်ွယ်2ရက်မှာတင်ကန်းလှူရင်လှူမလှူရင်ရွှေတင်ကန်းကတ်ဟုတ်ပြီလားနော်အဲ့ဒါဆိုကိုယ့်ရဲ့ကံထောက်ပံ့ကောင်းနေရရှိစေတာပေါ့နောက်ထပ်ကျွန်တော်တို့တွေ့ကြုံလာမယ်တနေ့တာအဲ့တော့ကျွန်တော်ကိုလာပိုင်းအတွက်ပေါ့နော်အဲ့တော့တနင်္လာသားသမီးတွေရဲ့တနေ့တာကံကြမ္မာကိုဖတ်ကြားခွင့်ပြုပါတနင်္လာသားသမီးတွေကိုလာပိုင်းအတွက်ဖြစ်ပါတယ်အဲ့တော့တနင်္လာသားသမီးတွေကိုပိုင်လုပ်ငန်းနဲ့ပတ်သက်ပြီးတော့ကိုလာပိုင်းမှာလုပ်ငန်းကိစ္စတွေမှာအသွင်းလူတစ္ဆာဖောက်ခြင်းခံရတတ်ပါတယ်မမျှော်လင့်ထားဘဲနဲ့လုပ်ငန်းကိစ္စတွေအပြောင်းအလဲတွေအလွဲမှားတွေနဲ့ကြုံတွေ့လာတတ်ပါတယ်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့ရင်းနှီးမြှုပ်နှံမှုအတွက်လုပ်ငန်းကိစ္စအတိတ်စတင်မှုအတွက်လှုပ်ဆောင်ထားတဲ့ကိစ္စတချို့တွေမှာနှောက်နှေးမှုကြံ့ကြာမှုမပြေလည်မှုတချို့ကြောင့်စိတ်ရှုပ်စိတ်အနှောက်အယှက်ကြုံတွေ့ပြီးတော့မှလှုပ်ဆောင်ရတာမျိုးတွေကျွန်တော်တို့တွေ့ကြုံလာမယ့်အခြေအနေအပိုင်းခြားတစ်ခုဖြစ်တယ်နောက်တစ်ခါငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့တနင်္လာသားသမီးတွေဟာကျွန်တော်တို့ကိုယ့်ရဲ့စေတနာကိုယ့်ရဲ့မေတ္တာနဲ့ကူညီပေးတဲ့ကိစ္စတွေမှာပြန်လည်ပြီးတော့အစောကခံတဲ့ထိတာမျိုးတွေတွေ့ကြုံလာမယ်ကိုငွေနဲ့ပုံငွေအမုန်းခံရတဲ့ကိုငွေနဲ့ကိုပူလောင်ခြင်းခံရတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ဒါကြောင့်မလို့ငွေကြီးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့တနင်္လာသားသမီးတွေသူများကိုကူညီတာတွေသူများကိစ္စတွေဝင်ပါတာတွေအတက်နိုင်ဆုံးရှောင်ကျဉ်တင်တယ်ပြီးတော့ကိုငွေနဲ့ကိုအမုန်းခံထိတာမျိုးကိုငွေနဲ့ကိုပူပင်ရတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာရတဲ့ကိန်းကနန်းတွေရှိနေတဲ့အတွက်ကြောင့်မလို့ငွေကြီးအချင်းကားတွေမပြုတ်လောက်တာပုံပုံပြီးတော့ကောင်းမွန်နေမယ်လို့ကျွန်တော်အနေနဲ့ဖော်ကြားပေးချင်ပါတယ်နောက်တစ်ခါကျွန်တော်ကြုံတွေ့လာမယ့်တနေ့တာတနင်္လာသားသမီးတွေရဲ့ကျွန်တော်တို့ရဲ့ကျမ်းမာရေးကိစ္စတွေနဲ့ပတ်သက်ပြီးတော့ဟောကြားပေးချင်ပါတယ်ကျမ်းမာရေးမှာထိခိုက်ဒဏ်ရာအနည်းငယ်ရရှိတတ်တယ်ဥပမာ6လောက်တို့လက်တို့လိုမျိုးပေါ့နော်6လောက်ဒဏ်ရာအနည်းငယ်ရရှိတတ်တာမျိုးတွေတွေ့ကြုံလာမယ်နောက်တစ်ခါကျွန်တော်တို့စိတ်လေ6ချားသွေးလေ6ချားတွေဖြစ်ပေါ်တတ်ပါတယ်နော်စိတ်6ချားလာလည်းဖြစ်နိုင်တယ်သွေးလေနဲ့ပတ်သက်ပြီး6ချားမှုဖြစ်တာလည်းဖြစ်နိုင်တယ်တနင်္လာသားသမီးတွေလာမယ့်6လပိုင်းမှာတော့အခြေအကိစ္စတွေနဲ့ပတ်သက်တဲ့ပိုင်းမှာတော့ကန့်ဆုံးမှုတွေဖြစ်ပေါ်တတ်တယ်ဘလို့ကန်ဆောင်မှုတွေဖြစ်ပေါ်တတ်လဲဆိုတော့ချစ်သူနဲ့လမ်းခွဲရတာမျိုးအခြေအရေးတစ်ခုပြိုကွဲပျက်စီးသွားတာမျိုးတွေတနင်္လာသားသမီးတွေကြုံတွေ့လာရနိုင်တယ်။ဒါကြောင့်မလို့အခြေအရေးကိစ္စမှာပြိုကွဲပျက်စီးမှုမလို့ချင်းဘူးချစ်သူနဲ့လမ်းခွဲမှုတွေမလို့ချင်းဘူးဆိုလို့ရှိရင်ကိုယ့်ရဲ့အခြေအရေးကိစ္စတွေမှာပေါ့ပေါ့ဆဆမနေထိုင်ဘဲနဲ့ကျွန်တော်တို့လေးလေးနက်နက်တွေးခေါ်စဉ်းစားပြီးတော့မှလှုပ်ဆောင်ပါ။နောက်ကိုယ့်ရဲ့စိတ်ရှိတိုင်းပြောဆိုတာမျိုးဆက်ဆံတာမျိုးတွေရှောင်ကျဉ်ပေးဖို့အတွက်လိုအပ်လိမ့်မယ်။အဲ့လိုရှောင်ကျဉ်မှုအားနည်းမယ်။အဲလှုပ်ချင်တာလှုပ်မယ်ပြောချင်တာပြောမယ်ဆိုရင်တော့ချစ်သူနဲ့ကျွန်တော်ပြိုကွဲပျက်စီးသွားတာမျိုးတွေဒါမှမဟုတ်ချစ်သူနဲ့လမ်းခွဲရတာမျိုးတွေကြုံတွေ့လာရနိုင်ပါတယ်။တနင်္လာသားသမီးတွေကကိုလာပိုင်းမှာကန့်ဆိုးတယ်လို့ပဲပြောအောင်ပါပဲအိမ်တော်ကြီးကိစ္စမှာလည်းငွေကြေးပြဿနာတွေဖြစ်တတ်တယ်ငွေကြေးအဆင်မပြေမှုငွေကြေးပူပင်တောက်ကမှုတွေကြုံတွေ့လာတတ်တယ်ငွေကြေးကိစ္စနဲ့ပတ်သက်ပြီးလိုအပ်တဲ့အခါမှာအချင်းငါလုပ်မယ်သူများစီကအကူအညီတောင်းမယ်ဆိုလို့ရှိရင်လည်းစကားအဖက်တင်သွားတာပဲရှိတယ်ကိုပြဿနာကိုတိုင်းငံရှင်းနေရတာမျိုးကြိတ်ဖြေရှင်းနေရတာမျိုးအိမ်တော်ကြီးကိစ္စနဲ့ပတ်သက်ပြီးလိုအပ်ချက်တွေကြောင့်စဉ်စားတွေးခေါ်ရတာမျိုးတွေအုံနောက်ချောက်ရတာမျိုးတွေတွေ့ကြုံလာမဲ့အခြေအနေအပိုင်းခြားတစ်ခုဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တနင်္လာသားသမီးတွေအိမ်တော်ကြီးကိစ္စနဲ့ပတ်သက်ပြီးတော့ပူပင်တောက်ကရောက်ရတတ်တယ်ဘာကြောင့်ပူပင်တောက်ကရောက်ရမလဲဆိုတော့ငွေကြေးကိစ္စကြောင့်ပူပင်တော့ကရောက်ရတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ်။နောက်တစ်ခါမိတ်ဆွေအပေါင်းအသင်းတွေထဲကနေတဲ့ဆင့်ကို့ကိုမိတ်ပြတ်တာမျိုးကို့အပေါင်းအသင်းမလုပ်တော့တာလည်းမျိုးမခေါ်မပြောပြုတ်လောက်တာမျိုးတွေလည်းတွေ့ကြုံလာမယ်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။ဟန်ဆောင်ထားတဲ့မျက်နှာပုံးတွေပြည်ကြလာမှာပေါ့နော်။အဲ့တော့လောက်ကန်ကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့ဝန်ထမ်းတွေအနေနဲ့အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။အလုတ်တက်အကင်တက်ရှာဖွေနေတဲ့လူတွေအတွက်အလုတ်ကန်ခွင်လန်းကောင်းတွေရရှိလာမယ်လူကြီးအပြောင်းလဲအလုတ်အပြောင်းလဲတွေနဲ့ကျွန်တော်တို့ကြုံတွေ့လာမယ်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။တနင်္လာသားသမီးတွေကျွန်တော်တို့ကြုံတွေ့လာမယ့်ကုလပိုင်းမှာကံကောင်းနေတဲ့အကြောင်းအဖြစ်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့နက်ပြရောင်အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်။ရွှေဟိုရောင်အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်။အနီရောင်အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။ကနန်းအဖြစ်ပြောမယ်ဆိုရင်မနက်ဖန်ကုလပိုင်းအတွက်ကတော့ကျွန်တော်နံပါတ်5ကနန်းအားကောင်းတယ်နံပါတ်3ကနန်းအားကောင်းတယ်ကျွန်တော်နံပါတ်6ကနန်းအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။တနင်္လာသားသမီးတွေကျွန်တော်တို့ကံထောက်ပံ့ကောင်းနေရရှိခြင်းနဲ့ကုလပိုင်းမှာကိုယ့်အတွက်အဆင်ပြေမှုတွေရရှိခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့အုံဒီစားသိရတရားကိုလေတပတ်တစ်ခါကိုယ့်ရဲ့တနင်္လာနေ့တိုင်းပြုလုပ်ပေးပါ။အုံဒီစင်းကိုကျွန်တော်တို့ထိတ်ဖြတ်လိုက်ပြီးရင်ကျွန်တော်တို့အုံကြီးကိုတွန်လိုက်အုံကြီးနေရာကိုကျွန်တော်စားထက်
on detail စားပြေးတိတ်လိုက်တိတ်ပြီးွားတဲ့ခါကျရင်ကျွန်တော်ညောင်မင်းရောက်ကစုံနဲ့မင်းကြီးစီသွားပြီးတော့ကိုယ့်ရဲ့လူရင်းဆန္ဒတွေပြေဝအောင်တို့လှူဒန်းရမှာဖြစ်ပါတယ်အဲ့တော့ on detail စားတဲ့ရေတရာနဲ့ပတ်သက်ပြီးတော့ဟိုတိတဲ့လူတွေလည်းအများကြီးရှိပါတယ်เนาะအဲ့တော့ကိုတိတယ်လို့ကိုအဆင်ပြေလို့လုပ်ပါလွယ်လွယ်လေးပါကျွန်တော် on detail နှလုံးဝယ်လိုက်ပြီးရင်ကျွန်တော်ထိတ်ဖြတ်လိုက်ထိတ်ဖြတ်လိုက်ရောအဝတလောက်လောက်ရှိမယ်အုံရည်တွေကုန်တွန်းလိုက်เนาะကိုယ့်ကကိုတောက်ချင်လဲတောက်ပေါ့เนาะမတောက်ချင်လဲသူများတိုက်ချင်လဲတိုက်တွန်းချင်လဲတွန်းလိုက်အဲ့အုံရည်ထွက်တော်တဲ့နေရာကိုစားရည်အုံပြေးတိုက်ထည့်လိုက်ပြီးွားလို့ရှိရင်အဲကျွန်တော်တို့တနင်္လာနေ့မနက်ပိုင်းပေါ့နော်ညောင်မင်းတစ်ခုခုမှရှိနေတဲ့ညောင်မင်းရောက်ကစုံနဲ့မင်းကိုသွားလှုပ်ပြီးတော့ကိုယ့်ရဲ့အခက်ခဲတွေပြပြမှုတွေဆုတောင်းမယ်ဆိုဆုတောင်းလို့ရပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တွေ့လာမယ့်ကျွန်တော်တို့ရဲ့အင်္ဂါသားသမီးတွေရဲ့တနေ့တာကံကြမ္မာအပိုင်းချအောင်ဖတ်ကြခွင့်ပြုပါအဲကျွန်တော်တို့အင်္ဂါသားသမီးတွေကိုလာပိုင်းစက်တင်ဘာပေါ့နော်တလတာအတွက်ကိုပိုင်လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ပြန်လည်တည်ဆောက်ရတာမျိုးတွေကျွန်တော်တွေ့လာပါမယ်ကိုယ့်ရဲ့လုပ်ငန်းကိစ္စပြန်လည်တည်ဆောက်ရတာပြန်လည်မုန်းမဲ့ရတာမျိုးတွေနော်ကိုယ့်ရဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့ဝန်ထမ်းကိစ္စအခက်ခဲတွေဖြေရှင်းရတာမျိုးတွေနော်အဲဒီလာမယ့်ကိုလာပိုင်းမှာကျွန်တော်တွေ့လာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်လုပ်ငန်းကိစ္စတွေနဲ့ကျွန်တော်တို့သွားလာတာမျိုးလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးခရီးထွက်ရတာမျိုးတွေကိုလာပိုင်းမှာတွေ့ကြုံလာတတ်တယ်ဆွေမျိုးသားချင်းတွေစီကနေစဉ်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးချိတ်ဆက်ပြီးတော့အခွင့်အလမ်းကောင်းတွေရရှိလာနိုင်တဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်လုပ်ငန်းလုပ်တဲ့အခါမှာကျွန်တော်အင်္ဂါသားသမီးတွေကကိုလာပိုင်းမှာလူပင်ပန်းမှုစိတ်ပင်ပန်းမှုတော့ရှိမယ်ဒါပေမဲ့ကိုစူးစမ်းရင်စူးစမ်းတော့အောင်မြင်မဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့ခုခုလောက်ဆောင်တော့မယ်ဆိုရင်အချိန်ဒီအရရက်ကိုသုံးသပ်ပြီးတော့မှလောက်ဆောင်ပါသူများပြောစကားတွေနားယောင်ပြီးတော့ကျွန်တော်တို့ပြုတ်လောက်တာမျိုးเนาะပြီးတော့သူများသွေးထုတ်ပေးပြီးပြုတ်လောက်တာမျိုးတွေအတက်နိုင်ဆုံးရှောင်ကျင်တာပုံမှန်ပြီးတော့ကောင်းပုံပါလိမ့်မယ်လို့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့လုပ်ငန်းမှာယင်းနှိမ့်မှုန်နှံတဲ့ငွေကြေးတွေပြန်မပေါ်လာဘဲနဲ့မြုပ်နေတာမျိုးတွေကုန်ပစ္စည်းတွေမှာငွေကြေးမြုပ်နှံနေတာမျိုးအိမ်ဝယ်ထားတာမျိုးကားဝယ်ထားတာမျိုးခြံဝယ်ထားတာမျိုးကုန်ပစ္စည်းဝယ်ထားတာမျိုးရွှေဝယ်ထားတာမျိုးစသဖြင့်ဒီလိုမျိုးကိုယ့်ရဲ့တန်ဖိုးကြီးပစ္စည်းတွေမှာငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးမြုပ်နှံနေတဲ့အတွက်ကြောင့်မလို့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့လက်ပတ်မှုနည်းနည်းလေးအားရော့မဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ဒါကြောင့်မလို့မလို့အပ်ပဲနဲ့ကိုယ့်အတွက်ကွန်ပျူတာစီဝယ်လောင်တာမျိုးတွေနောက်တစ်ခါကိုယ့်အတွက်အကျိုးမျက်ရှိမဲ့ထင်ပြီးတော့လုပ်ငန်းတွေမှာယင်းနှိမ့်မှုန်တာမှုတော့ထည့်လိုက်တာမျိုးတွေဟာကိုယ့်လာပိုင်းမှာကိုယ့်အတွက်ငွေပြန်ရတာမရတာထက်ကိုယ့်ရဲ့ငွေကြေးတွေနည်းနည်းလေးကြန့်ကြာတာမျိုးနှောင့်နှေးတာမျိုးငွေတကယ်ကလိုအပ်လာတဲ့အခါကျရင်သူများစီမှာချီးရတာငှားရတာမျိုးတွေဖြစ်လာနိုင်တဲ့အတွက်ကြောင့်မလို့အဲ့ဒီအပိုင်းမှာချင်းချင်းသုံးသက်ပြီးတော့မှကွန်ပျူတာစီဝယ်လောင်တာတွေလုပ်ငန်းယင်းနှိမ့်မှုန်တာတွေပြုလုပ်ပါလို့ကျွန်တော်အနေနဲ့သုံးသက်ပြီးတော့ဟောကြားပေးခြင်းနဲ့ကျမကြီးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့ကျွန်တော်အင်္ဂါသားသမီးတွေဟာဝင်းတွင်းအပူများတက်တယ်အပူကန်တာအပူလောင်တာမျိုးတွေနဲ့ပတ်သက်ပြီးတော့အားနေတတ်ပါတယ်ဒါကြောင့်မလို့ခန္ဓာကိုယ်အပူကိုထိညိပါနောက်တစ်ခါကျွန်တော်တို့ဒီမီးပူလောင်တက်တဲ့အတွက်ကြောင့် exhaust တို့မီးပူတို့စသဖြင့်ပေါ့နော်ဒီလိုကင်ကြွယ်တဲ့အခါမှာနည်းနည်းသတိထားပါပြီးပါရင်ကျွန်တော်တို့တရက်စစ်ဟိုဘယ်လိုခေါ့ဓာတ်လိုက်တာမျိုးစသဖြင့်ပေါ့နော်ဒီလိုတရက်စစ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့လည်းနည်းနည်းလေးအားနေတယ်ခရုစိုက်ပါလို့ကျွန်တော်အနေနဲ့သုံးသက်ပြီးတော့ဟောကြားပေးခြင်းနဲ့နောက်တစ်ခါကျွန်တော်တို့အင်္ဂါသားသမီးတွေကျွန်တော်တို့ဒီအခြေအကျိစရည်နဲ့ပတ်သက်ပြီးတော့ကိုချစ်သူနဲ့အတူပျော်ရွှင်စရာကျွန်တော်တို့ခကြီးတစ်ခုသွားရတာမျိုးဒါမှမဟုတ်ပြီးရှင်ပျော်ပွဲရှင်ပွဲတစ်ခုခုကျင်းပရတာမျိုးနဲ့ပတ်သက်ပြီးတော့တွေ့ကြုံလာမဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်မိတ်ဆွေအပေါင်းအသင်းတွေရဲ့အကူအညီကြောင့်မိတ်ဆွေအပေါင်းအသင်းတွေရဲ့အကြံပေးမှုကြောင့်ကိုယ့်ရဲ့အခြေအကျိကိစ္စအဆင်မပြေတာတွေပြန်လည်ပြီးတော့အဆင်ပြေတင်းမြတ်လာမဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့အင်္ဂါသားသမီးတွေတကယ်တော့အခြေအကျိကိစ္စတစ်ခုခုအဆင်မပြေဖြစ်တဲ့ဆိုရင်ကိုနဲ့ယင်းနေတဲ့မိတ်ဆွေအပေါင်းအသင်းကိုနဲ့ပြောမနာဆိုမနာဖြစ်တဲ့လူတွေစီကနေစဉ်အကြံကောင်းအညာကောင်းယူပြီးတော့သူတို့ပေးတဲ့အကြံဉာဏ်ကိုအကောင်းဆုံးကိုယ့်ရဲ့စိတ်နဲ့ဆုံးဖြတ်ပြီးတော့ကိုယ့်ရဲ့အခြေအကျိကိုကျော်ဖြတ်မယ်ဆိုရင်တော့အခြေအကျိကိစ္စမှာဘာမှထွေထွေတူတူကြီးကြီးမားဖြစ်စရာမရှိဘူး။ဘာပဲပြောပြောအင်္ဂါသားသမီးတွေအတွက်အခြေအကျိကိစ္စတွေနဲ့ပတ်သက်ပြီးကိုယ့်လာပိုင်းမှာတော့ကိုယ့်အတွက်အဆင်ပြေမှုအောင်မြင်မှုတွေရရှိလာနိုင်တယ်။ပျော်ရွှင်မှုတွေရရှိလာနိုင်တယ်။တယောက်နဲ့တယောက်နည်းနည်းအဆင်မပြေဖြစ်တာတော့နည်းနည်းလေးဘယ်လိုကောင်းလဲနားလည်မှုတဘောတာချင်းတွေယူထားဖို့အတွက်တော့လိုအပ်မှာပေါ့နော်။နောက်တစ်ခါကျွန်တော်ကြုံတွေ့လာမယ့်တနေ့တာအိမ်တော်ကြီးကိစ္စတွေနဲ့ပတ်သက်တဲ့ပိုင်းဖြစ်ပါတယ်။အင်္ဂါသားသမီးတွေအလှူကိစ္စတွေနော်အကောင့်နေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ကိုလာပိုင်းမှာအလူတန်းတစ်ခုခုပြုတ်လို့ပို့အတွက်ကြံစီထားတဲ့ကိစ္စတွေအောင်မြင်မှုထမ်းမြောက်မှုတွေရရှိလာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်နော်ဘုန်းတော်ကြီးတဘာဘာစီကနေတစင်လက်ဆောင်ပစ္စည်းရတာမျိုးဒါမှမဟုတ်ဆုံးမဩဝါဒစကားနာခံရတာမျိုးတွေနဲ့ပတ်သက်ပြီးတွေးကြုံလာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ဘာသာရေးအသုံးဆောင်ပစ္စည်းတွေလက်ဆောင်ပစ္စည်းရတတ်ပါတယ်နောက်တစ်ခါလူကြီးသူမတွေရဲ့ဆုံးမဩဝါဒနာခံရတာမျိုးတွေလည်းတွေးကြုံလာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ကိုရဲ့အိမ်တော်ဘက်ရဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်တဲ့ပိုင်းမှာအောင်မြင်မှုတွေရရှိလာမယ်ဒါကြောင့်မလို့ကျွန်တော်တို့အိမ်တော်ကြီးကိစ္စတွေနဲ့ပတ်သက်ပြီးတော့ဘာသာရေးဘက်မှာအားကောင်းတယ်နောက်တစ်ခါအလှူဒန်းဘက်မှာအားကောင်းတယ်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အားကောင်းတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ဝန်ထမ်းရေးရာနဲ့ပတ်သက်ပြီးတော့အဲကိုယ့်လာပိုင်းမှာအင်္ဂါသားသမီးတွေဟာကိုယ့်ရဲ့ကိစ္စမဟုတ်ဘဲနဲ့တခြားလူတွေရဲ့ကိစ္စတွေဝင်ရောက်ဖြေရှင်းပေးရတာမျိုးတခြားလူတွေရဲ့လင်းဟနေတဲ့အဲလုပ်ငန်းတာဝန်ကိုဝင်ရောက်ထမ်းဆောင်ရတာမျိုးတွေနဲ့ပတ်သက်ပြီးတော့နည်းနည်းလေးအဆင်မပြေဖြစ်တာတွေတွေ့ကြုံလာတတ်တယ်သူများပြဿနာကိုပြဿနာဖြစ်တတ်တယ်သူများအခက်ခဲကိုခက်ခဲဖြစ်တတ်တယ်ဒါကြောင့်မလို့ဒီဘယ်လိုကောင်းမလဲဆိုတော့ကိုလာပိုင်းမှာအင်္ဂါသားသမီးတွေဟာကိုနဲ့မတက်ဆိုင်တဲ့လုပ်ငန်းတွေပဲကိုနဲ့မတက်ဆိုင်တဲ့အလုပ်တွေမှာပါဝင်ပတ်သက်ကူညီဖြည့်ရှင်းဆောင်ရွက်ပေးရတာမျိုးတွေကြောင့်နည်းနည်းလေးစိတ်အနှောက်အယှက်ကြုံတွေ့လာရတတ်ပါတယ်။အင်္ဂါသားသမီးတွေကျွန်တော်တို့ကံကောင်းနေတဲ့အကြောင်းအဖြစ်ပြောမယ်ဆိုရင်တော့အဖြူရောင်အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်။ကြက်သွေးရောင်အားကောင်းနေတယ်။နောက်တစ်ခါကျွန်တော်အညူဘုတ်ရောင်အားကောင်းနေတယ်။ဒနာအဖြစ်ပြောမယ်ဆိုရင်နံပါတ်၈ကနန်း၊နံပါတ်၁ကနန်း၊နံပါတ်၆ကနန်းအားကောင်းနေ။ရရာအဖြစ်လူတန်းကျင်နေဆိုရင်တော့ကျွန်တော်တို့မြတ်စွာဘုရားမှာကျွန်တော်တို့ကြာတာပရိနိဒံကျွန်တော်တို့
နုပေါင်မုတ်ကတ်လူပေးရမှာဖြစ်ပါတယ်အဲ့တော့နွားနုနဲ့ပေါင်မုတ်နဲ့ပေါ့နော်မျက်စောပြောက်ကတ်လူပေးပါကြာတာပလီနေတိုင်းနော်အပတ်စဉ်ပတ်စဉ်ကြာတာပလီနေတိုင်းအဲ့တော့ကျွန်တော်တို့ဗုဒ္ဓဟူသာသမီယာဟုသာသမီတွေရဲ့တနေ့တာတနေ့တာတော့ဖြစ်ပါတယ်ဗဇက်ကတနေ့တာဟောနေတာများတော့ရောင်ရောင်ပြီးတနေ့တာထွက်ထွက်သွားတယ်အဲ့တော့6လပိုင်းအတွက်နော်ကျွန်တော်တို့ဒီဗုဒ္ဓဟူသာသမီယာဟုသာသမီတွေရဲ့တနေ့တာကံကြမ္မာအပိုင်းချက်အော်ဗဇက်ကလည်းရောင်ပြန်ပြီးတနေ့တာတလတာနော်အဲ့တော့ကျွန်တော်ဗုဒ္ဓဟူသာသမီယာဟုသာသမီတွေကိုလပိုင်းအတွက်ကိုပိုင်လုပ်ငန်းနဲ့လှုပ်ဆောင်နေတဲ့လူတွေကလုပ်ငန်းကိစ္စမှာအရန်အတိုက်ခံများတယ်။ဘာပဲလုပ်လို့အတိုက်ခံနေနဲ့ရင်ဆိုင်ရတယ်။ကိုတကူကူလှုပ်တော့မယ်ဆိုကိုရှိရနေတဲ့ဆင့်ကိုရဲ့လှုပ်ွက်တွေကိုရဲ့ဘယ်လိုကောင်းလဲကြံစီထားတဲ့အရာတွေကိုဖျက်ပြယ်အောင်ပြတ်သွားအောင်လှုပ်ဆောင်တဲ့လူတွေနဲ့တွေ့ကြုံလာမယ်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။စိုင်းနေရာထိုင်ကင်းကိစ္စနည်းနည်းလေးအချင်းများတာမျိုးနည်းနည်းအဆင်မပြေဖြစ်တာမျိုးတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာမယ်။နောက်တစ်ခါကျွန်တော်တို့ဒီစိုင်ငှားတဲ့ကိစ္စတွေစိုင်စာချုပ်ချုပ်တဲ့ကိစ္စတွေမှာနည်းနည်းလေးအခက်ခဲကြုံတွေ့လာမယ်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်နော်။စိုင်ကန်းကိစ္စတွေပြင်ဆင်ရတာတွေကိုယ့်ရဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့ပြန်လဲကျွန်တော်တို့ပြင်ဆင်ရတဲ့အကြောင်းနည်းနည်းလေးငွေကုန်ကြေးကျဖြစ်တာမျိုးတွေနော်လုပ်ငန်းမှာငွေကြေးတွေမလိုလားအပ်ပဲနဲ့ပုံမူပြီးတော့တုံးဆွဲရတာမျိုးတွေတွေ့ကြုံလာမယ်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။ငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းတီးတက်အနေနဲ့ဟောပြရမယ်ဆိုရင်တော့ငွေကြေးကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ထီပေါက်တာမျိုးချဲပေါက်တာမျိုးလက်ဆောင်ပစ္စည်းရတာမျိုးတွေနဲ့ပတ်သက်ပြီးတော့အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။ကိုးလာပိုင်းမှာငွေကြေးကိစ္စနဲ့ပတ်သက်ပြီးတော့ပုံမူပြီးတော့အားကောင်းခြင်းနဲ့ဆိုရင်ဘာသာတရားလေးကိုနည်းနည်းလေးနက်နက်ရှမ်းရှမ်းပြုလုပ်ပါအဓိကံပဋိစိတ်တာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်တစ်ခါခုဘာသာတရားနဲ့ပတ်သက်ပြီးတော့ဆဲဆဲမြဲမြဲလှုပ်ဆောင်မယ်ဆိုကိုယ့်လက်ထဲမှာငွေပြတ်တာမရှိဘူးသူ့အတူအဆင်မပြေလဲခိတ္တခဏပဲသူ့အတူပြန်လဲပြီးတော့ရောက်ရှိလာမယ်ဒါကြောင့်မလို့ဘာသာတရားအထောက်အကျင်းနဲ့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ဒါလိုက်အချိုးကျနေတဲ့အတွက်ကြောင့်မလို့ဗုဒ္ဓဟူသာသမီယာဟူသာသမီတွေဘာသာတရားနဲ့ပတ်သက်ပြီးတော့နက်နက်ရှိုင်းရှိုင်းလှုပ်ဆောင်ကြည့်လိုက်ပါနော်ကိုယ့်တက်ပုံမူပြီးတော့ကံကောင်းမှုတွေရရှိစေပါတယ်။နောက်တစ်ချက်ကတော့ကျွန်တော်တို့ကျန်းမာရေးကိစ္စတွေနဲ့ပတ်သက်ပြီးတော့ခါးနာတက်တယ်ခါးကိုက်တက်တယ်နော်ပြီးတော့ကျွန်တော်ဇက်ကြောတက်တာမျိုးအုံလဲတာမျိုးစသဖြင့်ဒီလိုအနေချင်းဖြစ်ပေါ်တက်တယ်ကြံတဲ့ယောဂကြီးကြီးမားမားထွေထွေထူးထူးတော့ဖြစ်ကိမရှိပါဘူးခင်ဗျာ။အခြေအကိစ္စတွေနဲ့ပတ်သက်ပြီးတော့လူကြီးမိဘတွေကနေတဲ့ဆင့်နားလေမှုတဘောတာချင်းကွဲလွဲတာတွေကိုယ့်ရဲ့အခြေအကိစ္စမှာဒီချင်းဘယ်လိုဖုံးဆက်တာတော့ဟာ။ဟယ်လိုဟုတ်ကဲ့တော့ကျွန်တော် live လွှင့်နေနောက်မှပြန်ခေါ်ပြီနော်အဲ့တော့ကျွန်တော်တို့ဒီ6လပိုင်းမှာကျွန်တော်တို့ဘုရုသာသမီယာဟုသာသမီတွေရဲ့အခြေအကျိကိစ္စတွေနဲ့ပတ်သက်ပြီးဟောကြားပေးကြပါမယ်လူကြီးသူမတွေကိုယ့်ရဲ့မိဘတွေနဲ့အခြေအကျိကိစ္စတွေနဲ့ပတ်သက်ပြီးအခြေအနေစကားများရတာမျိုးတွေကိုယ့်ရဲ့ချစ်သူရီးစားကိုကိုယ့်ရဲ့မိဘကိုယ့်ရဲ့ဆရာသမားကိုယ့်ရဲ့ဆွေမျိုးကမနှိမ့်မြို့တာတွေအတိုက်ခံဖြစ်ပေါ်တတ်ပါလေမိသားစုနဲ့အခြေအကျိကိစ္စအတိုက်ခံစကားများရတာမျိုးတွေအတိုက်ခံပြောဆိုရတာမျိုးတွေကျွန်တော်တို့ကြုံတွေ့လာနိုင်တဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်နောက်ချက်ကတော့အိမ်တော်ရေးကိစ္စတွေနဲ့ပတ်သက်ပြီးမိသားစုပြဿနာဆွေမျိုးသားချင်းပြဿနာကြားထဲမှာဝင်ရောက်ဖြောပြေဝင်ရောက်ပြီးတော့ရှင်းရတာမျိုးဒါမှမဟုတ်လို့ရှင်သူတို့ရဲ့ပြဿနာကိုယ့်စီကိုခေါင်းတည်လာတဲ့မျိုးတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာမဲ့ချင်းဒီပိုင်းခြားတစ်ခုဖြစ်ပါတယ်အစိုးရဌာနပိုင်းဆိုင်ရာနဲ့ပတ်သက်တဲ့အလုပ်စာချုပ်စာတမ်းနဲ့ပတ်သက်တဲ့အလုပ်တွေမှာနည်းနည်းလေးအနှောက်အယှက်ကြုံတွေ့လာတတ်တယ်နောက်တစ်ခါတမအားစီဝမဟုတ်ပဲနဲ့ဥပဒေပြင်ဘက်ကနေတဆင့်လှုပ်ဆောင်နေတဲ့အိမ်တော်တွေရှိတယ်ဆိုလို့ရှင်နည်းနည်းလေးဂရုစိုက်ပါအဖမ်းဆီးခံရတာမျိုးတွေကြုံတွေ့လာတတ်တယ်ဥပမာနှလုံးထိရောက်တာဘောလုံးထိရောက်တာဥပဒေအတွင်းရမဟုတ်ပဲနဲ့ဥပဒေအပြင်ဘက်ကနေဆင့်စီးပွားရေးရှာနေတဲ့အိမ်တော်တွေရှိတယ်ဆိုရင်တော့ဒီလာမဲ့ကိုလာပိုင်းမှာနည်းနည်းလေးခရုစိုက်ပါလို့ကျွန်တော်အနေနဲ့မှတ်ချင်တယ်နော်နောက်တစ်ခါကျွန်တော်တို့ကြုံတွေ့လာမဲ့ဝန်ထမ်းတွေနဲ့ပတ်သက်တဲ့အပိုင်းဖြစ်ပါတယ်လက်အောက်ငယ်သားတွေကြောင့်ကိုယ့်ရဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့မြန်ဆန်မှုပီစီမှုကောင်းတွေရရှိလာမဲ့လက်အောက်ငယ်သားတွေကြောင့်ကိုယ့်ရဲ့နာမည်ကုန်သတင်းတိုးတက်တာမျိုးလက်အောက်ငယ်သားကောင်းတွေရရှိလာမျိုးတွေကိုလာပိုင်းမှာကြုံတွေ့လာတဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့ကိုယ့်အတွက်ဘာပဲဖြစ်ဖြစ်လက်အောက်ငယ်သားတွေရဲ့အထောက်အပံ့ချင်းရရှိမဲ့အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်ကံကောင်းနေတဲ့အကြောင်းအဖြစ်ပြောမယ်ဆိုရင်တော့အဖြူရောင်အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ကျွန်တော်ခရမ်းရောင်အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်ပန်းစီရောင်အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ကဏအဖြစ်ပြောမယ်ဆိုရင်တော့ကျွန်တော်တို့နံပါတ်3ကဏအားကောင်းနေကျွန်တော်တို့နံပါတ်4ကဏအားကောင်းနေနောက်တစ်ခါနံပါတ်9ကဏအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ရတရားအဖြစ်ကိုယ့်ရဲ့ကံထောက်ပံ့ကောင်းနေရရှိရှင်နေဆိုလို့ရှိရင်ကျွန်တော်တို့ဒီဟိုပါလေသူများတွေလူနေတဲ့ကျွန်တော်တို့တောက်တော်ရေခွက်ထဲကိုကျွန်တော်တို့ပန်းထည့်ပြီးလူတာလေနော်တောက်တော်ရေခွက်ထဲကိုကျွန်တော်ပန်းထည့်ပြီးလူတာဘယ်လိုခေါ်လဲကျွန်တော်ခါတိုင်းပြောနေတာကျွန်တော်မိသွားပါလေမာလာရေးစင်တာဟုတ်လားเนาะအဲ့ဒါလေးကိုကိုယ့်ရဲ့မွေးနေ့တိုင်းမှာကတ်လူပေးပါမျက်စောပြအောင်เนาะဟုတ်ပြီเนาะကိုယ့်ရဲ့မွေးနေ့ဆိုတော့ဘုဒ္ဓဟူးနေ့ပေါ့เนาะဘုဒ္ဓဟူးနေ့တိုင်းမှာမျက်စောပြအောင်မာလာရေးစင်ကတ်လူပေးပါလို့เนาะပြီးရင်ကိုယ့်ရဲ့လိုတဲ့စုလေးအတောင်းပေါ့အဲ့တော့ကျွန်တော်တို့မနေ့ကဒီကိုလာပိုင်းမှာကြုံတွေ့လာမယ်ဂျာရာပလီသာသမီတွေရဲ့တနေ့တာကံကြမ္မာဖြစ်ပါတယ်ဂျာရာပလီသာသမီတွေလာမယ်ကိုလာပိုင်းမှာကိုယ်ပိုင်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးလှုပ်ဆောင်တဲ့အခါမှာဆက်သူရှယ်ယာအကျိုးပေးမှုအားနည်းပါတယ်เนาะဒါကြောင့်မလို့ကျွန်တော်အစုဆက်ရှယ်ယာနဲ့ပတ်သက်ပြီးလှုပ်ဆောင်တဲ့ကိစ္စတွေအသက်နိုင်ဆုံးရှောင်ချင်ပါเนาะအလုပ်လုပ်မယ်ဆိုမိမိတူဦးတယောက်ထဲလှုပ်ဆောင်ပါသူများကိုဖွင့်ပြောလိုက်တာသူများကိုတိုင်ပင်လိုက်တာသူများကိုဆွေးနွေးလိုက်တာမှအဲ့ဒီကိစ္စကပုံမူပြီးတော့အဆင်ပြေဖို့အတွက်အားနည်းတာမျိုးဖြစ်တတ်ပါတယ်ကိုလာပိုင်တလတာလုံးမှာကျွန်တော်ပြည်သားသမီးတွေကကိုအားကိုကိုမတာလျင်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အောင်မြင်လိမ့်မယ်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ငွေရပြရရှိတဲ့အပိုင်းတွေကြံ့ကြာနှောင့်နှေးတာတွေဖြစ်ပေါ်တတ်တယ်ငွေကြေးကိစ္စကြောင့်ကိုယ့်ကိုနာမည်ဖြတ်တာမျိုးငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးမျက်နှာပူရတာမျိုးတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာမဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ပြည်သားသမီးတွေငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးဂတိလွယ်လွယ်မပေးဖို့အတွက်နှုတ်မကြုံဖို့အတွက်
အရေးကြီးပါတယ်ကိုယ့်ရဲ့နှုတ်ကြုံမှုကိုယ့်ရဲ့ကတိလွယ်မှုတွေဟာကိုယ့်အတွက်မျက်နှာပြက်စရာနာမည်ကုန်တင်ကြဆင်းစရာတွေဖြစ်ပေါ်တတ်ပါတယ်ကျွန်မဒီကိစ္စရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့သွေးသားပိုင်းနဲ့ပတ်သက်ပြီးတော့အားနေတယ်ဝမ်ပိုက်ပိုင်းနဲ့ပတ်သက်ပြီးတော့အားနေတယ်နည်းနည်းလေးဂရုစိုက်ဆင်ခြင်မှုအတွက်လိုအပ်လိမ့်မယ်အခြေအကိစ္စရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကျွန်တော်တို့သားသမီးတွေအခြေအကိစ္စမှာတလတာလုံးတလတာလုံးမှာပြဿနာမကြာဖြစ်တတ်ပါတယ်ဒါကြောင့်မလို့အခြေအကိစ္စမှာစိတ်ညစ်ရတတ်တယ်စိတ်ရှုပ်ရတတ်တယ်နော်ချစ်သူနဲ့မကြခဏပြဿနာဖြစ်တဲ့အတွက်ကြောင့်လို့အခြေအကိစ္စမှာကိုချစ်သူနဲ့ကိုလမ်းခွဲချင်ရလမ်းခွဲချင်လောက်တဲ့အထိစိတ်ခံစားချက်တွေပေါ်ပေါက်နေတတ်ပါတယ်အဲတနည်းအားဖြင့်ပြောရင်အခြေအကိစ္စမှာကျွန်တော်ကျန်တော်ပရိသတ်သမီးတွေတိတ်ကံမကောင်းပြခင်ဗျားတို့လက်ရှိအခြေအကိစ္စမှာချစ်သူနဲ့ပြတ်ဖို့အတွက်အလားလာရှိနေတဲ့လူတွေကိုလာပိုင်းမှာတကယ်ပြတ်သွားနိုင်တယ်နော်ပြတ်ဖို့အတွက်အလားလာရှိနေတဲ့လူတွေပြောတာနော်ပြတ်ဖို့အတွက်အလားလာရှိတဲ့လူတွေကိုလာပိုင်းမှာတကယ်ယတိပြတ်သွားနိုင်တယ်နော်ပြတ်သွားရင်ပြန်ပြီးတော့ဗီဒီယိုမမေးနဲ့တော့ယတိအားမချင်းတော့ပြန်လာမှာမဟုတ်တော့ဗီဒီယိုမေးပတ်စံကုန်တယ်ရေတရာချင်းပတ်စံကုန်တယ်အဲ့တော့ကိုလာပိုင်းမှာကြာတော်ပရိသတ်သမီးကြီးချစ်သူနဲ့ပြတ်သွားပြီဆိုရင်သူ့ကိုပြန်လိုချင်လွန်အားကြီးလို့သွားပြီးတော့ရေတရာလည်းသွားချိန်မနေနဲ့အကြမ်းမြင်လည်းသွားမေးမနေနဲ့နှက်တွေဓာတ်တွေလည်းလုံနေတယ်ပြန်လာမှာမဟုတ်ဘူးကျွန်တော်ပြောတဲ့စကားပတ်စံကုန်တာပဲဖတ်တင်လိုက်မယ်နော်အဲကိုလာပိုင်းမှာချီးကိစ္စရင်းနဲ့ပတ်သက်ပြီးတော့မပြတ်ရင်မပြတ်ဘူးပြတ်ရင်လုံးဝပြန်လာတော့မှမဟုတ်တော့ဘူးသူပြောထားတာနော်အဲ့တော့အိမ်တော်ကြီးကိစ္စရင်းနဲ့ပတ်သက်တဲ့ပိုင်းမှာတော့ကျွန်တော်ပရိသတ်သမီးကြီးဟာကိုရဲ့သားသမီးတွေစီကနေအစဉ်အကူအညီထောက်ပံ့ကောင်းတွေရရှိလာတယ်။သားသမီးတွေကြောင့်ပျော်ရွှင်မှုကြည်ညိုမှုဖြစ်ပေါ်လာမဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။ရံဝေးရရှိတဲ့ဧည့်သည်ကိုစီကိုညိုင်းညက်နေလားအိတ်တာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။အဲ့ဒီဧည့်သည်တွေကြောင့်ကိုရဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့တိုင်ပင်ဆွေးနွေးမှုကောင်းတွေရရှိလာတယ်။သူတို့ကြောင့်ပဲကိုရဲ့လုပ်ငန်းအခွင့်အလမ်းကောင်းတွေရရှိလာနိုင်တယ်။ဒါကြောင့်မလို့ဧည့်သည်ရောက်လာမဲ့ဆိုညိုင်းညက်နေလက်ခံတာပူပေါင်းတာပေါ့နော်။အဲကျွန်တော်တို့ဝန်ထမ်းတွေအနေနဲ့ကတော့ကျွန်တော်တို့လာမဲ့6လပိုင်းမှာကျွန်တော်ပရိသတ်သမီးကနောက်ကျောဓာတ်နဲ့ထုတ်ကန်ထိပါတယ်။ကိုယုံကြည်ရပါတယ်ကိုစိတ်ချရပါတယ်ဆိုတဲ့လူတွေကကိုပေါ်မဟုတ်မမှန်ပြုတ်လောက်တာမျိုးဟိုစကားတီးဖို့ဒီစကားဟိုပို့တဲ့လူတွေကြောင့်လုပ်ငန်းကိစ္စလုပ်တဲ့အခါမှာစိတ်အနှောက်အယှက်နည်းနည်းကြုံတွေ့ရတတ်တယ်။ကိုယ့်ရဲ့အတွင်းရေးကိစ္စကိုယ့်ရဲ့ private ကိစ္စတွေကိုဘယ်သူမှမပြောတာအကောင်းဆုံးဖြစ်ပါမယ်။ကိုယ့်ရဲ့အားနည်းချက်ကိုနင်းတာမျိုးကိုယ့်နောက်ကျောကိုဓာတ်နဲ့ထိုးတာမျိုးတွေကဝန်ထမ်းတွေကြုံတွေ့လာတတ်တယ်။ကိုယ့်နေရာလူတာမျိုးပေါ့နော်။ယာတို့လူတာလဆာလူတာနေရာလူတာတွေတွေ့ကြုံလာတတ်တယ်သတိထားပါ။ကံကောင်းနေတဲ့ကျွန်တော်တို့အကြောင်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ခရရအောင်အားကောင်းနေတယ်အစိမ့်ဖုတ်ရအောင်အားကောင်းနေတယ်နောက်တစ်ခါကျွန်တော်နုနှစ်ရအောင်အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်ကနအဖြစ်ပြောမယ်ဆိုနံပါတ်1ကနနံပါတ်6ကနနံပါတ်4ကနအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်ရတရားအနေနဲ့ပြုလုပ်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ငှက်စာကျွေးပေးပါငှက်လှုပ်ပေးပါနော်အဲ့တော့ဘယ်နှခေါင်လွတ်လို့ရတယ်ငှက်မလွတ်နိုင်ရင်လည်းငှက်စာကျွေးပေးပါနော်ငှက်စာမကျွေးနိုင်ဘူးဆိုရင်တော့ကိုဖျားတို့ဈေးတွေမှာငှက်ဖမ်းတာရှိတယ်လေအဲ့ဒါငှက်ကိုနိုင်တယ်လို့လွတ်လိုက်ပေါ့တစ်ကောင်နိုင်နှစ်ကောင်နိုင်အဆင်ပြေလို့လွတ်လိုက်ရပါတယ်နော်အဲ့တော့တောက်ကြသားသမီးတွေရဲ့တနေ့တာကံကြမ္မာအပိုင်း6ကိုဖတ်ကြခွင့်ပြုပါကိုယ်လာပိုင်းမှာတောက်ကြသားသမီးတွေကိုပိုင်လုပ်ငန်းကိစ္စရင်းနဲ့ပတ်သက်ပြီးတော့ပြန်လည်ပြီးတော့အစဉ်ပြေပြီးတော့ဥမော့လာမယ့်အချိန်ဒီအပိုင်းခြားတစ်ခုဖြစ်ပါတယ်။လုပ်ငန်းကိစ္စအစဉ်မပြေတဲ့တောက်ကြသားသမီးတွေလုပ်ငန်းကိစ္စရင်းနဲ့ပတ်သက်ပြီးတော့အခက်အခဲဖြစ်နေတဲ့တောက်ကြသားသမီးတွေကကိုလာပိုင်းမှာလုပ်ငန်းကိစ္စရင်းနဲ့ပတ်သက်ပြီးအသက်ရှူချောင်းလာမယ်။လုပ်ငန်းကိစ္စအနေနဲ့ဝင်ငွေကောင်းပြီးရရှိလာမယ့်အချိန်ဒီအပိုင်းခြားတစ်ခုဖြစ်ပါတယ်။ရင်းနှီးမြှုပ်နှံထားတဲ့အလုပ်တွေကနေတစ်ဆင့်ကျွန်တော်တို့အချိုးမြတ်ဆုံးတွေအချိုးမြတ်တွေရရှိလာမယ့်အချိန်ဒီအပိုင်းခြားတစ်ခုဖြစ်တာလေ။လုပ်ငန်းပြင်မှာရင်းနှီးထားတဲ့ပစ္စည်းမြှုပ်နှံထားတဲ့ကုန်ပစ္စည်းတွေရောင်းထွက်သွားလို့ကိုယ့်ရဲ့လုံငန်းကိစ္စရင်းနဲ့ပတ်သက်ပြီးတော့အောင်မြင်မှုတွေရရှိလာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။ငွေကြေးကိစ္စရင်းနဲ့ပတ်သက်ပြီးတော့အကျွေးမီကိစ္စတွေနည်းနည်းလေးစကားပြောရလိမ့်မယ်။သူများကငွေချိထားတာကိုကသူများငွေယူထားတာပဲဖြစ်ဖြစ်သူများကနေတစ်ဆင့်ကိုငွေယူထားတာပဲဖြစ်ဖြစ်ဒီလိုအကျွေးမီကိစ္စရင်းနဲ့ပတ်သက်တဲ့အပိုင်းမှာတော့စကားများရတာမျိုးတွေရံဖြစ်ရတာမျိုးတွေတွေ့ကြုံလာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်။တောက်ကြသားသမီးတွေကျမကြီးကိစ္စရင်းနဲ့ပတ်သက်ပြီးတော့လေထိုးလေအောက်လေယောဂါနဲ့ပတ်သက်ပြီးတော့အားနေတယ်။အစာအိမ်ယောဂါရှိနေတဲ့လူတွေနည်းနည်းလေးဂရုစိုက်ဖို့အတွက်လိုအပ်လိမ့်မယ်။တောက်ကြသားသမီးတွေအခြေအကျကိစ္စရင်းနဲ့ပတ်သက်ပြီးတော့ကိုလာပိုင်းမှာစမ်းပွင့်နေတဲ့အချိန်ဒီအပိုင်းခြားတစ်ခုဖြစ်ပါတယ်။ဒါကြောင့်မို့အဲ့ဒီစမ်းကြောက်ပဲလက်ရှိရှိနေတဲ့ကိုယ့်ရဲ့အခြေအနေမှာအဆင်မပြေဖြစ်တာတွေဖြစ်တတ်တယ်။အဲ့ဒီစမ်းကြောက်ပဲစိတ်ညစ်စရာစိတ်ရှုပ်စရာတချို့တွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။ကိုယ်တော်ပိုင်းမှာတောက်ကြသားသမီးတွေချစ်သူမရှိတဲ့သူပင်ချစ်သူရလာဖို့အတွက်ခွင့်လန်းကောင်းတွေရရှိလာမယ်။လက်ရှိ relationship တွေကနောက်ထပ်မလိုလားအပ်တဲ့ကျွန်တော်တို့လူတစ်ယောက်ထပ်ပေါ်လာတတ်တယ်။နည်းနည်းလေးဂရုစိုက်ပါနော်။အဲဘယ်လိုကောင်းလဲဆိုတော့ကို့ဘဲကိုစနိုက်ကြော်တာပဲဖြစ်ဖြစ်ကို့ကောင်မလေးကိုစနိုက်ကြော်တာပဲဖြစ်ဖြစ်ဒီလိုမျိုးကိစ္စတွေတောက်ကြသားသမီးတွေကြုံတွေ့လာရမယ်နော်။အတူတူဘလောက်ပဲချော့ချော့ဘလောက်ပဲလှလှဘလောက်ပဲယုံဆိုးယုံဆိုးအဲအခြေအကျကိစ္စမှာစနိုက်ကြော်တဲ့ဇလန်းတွေအဲတောက်ကြသားသမီးတွေကြုံတွေ့လာတတ်တယ်ခရုဆိုင်ပါကိုကကိုနိုင်အောင်ထိန်းတာပါတောက်ကြသားသမီးတွေအိမ်တော်ကြီးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့ကျွန်တော်တို့မိသားစုရေးရာကိစ္စတွေမှာအတိုက်ခံပြောရတာမျိုးစိုးရတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ငွေကြေးကိစ္စအလောက်ကန်ကိစ္စတွေနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့အိမ်တော်ဘက်နဲ့နည်းနည်းလေးအငင်းကုန်ဖြစ်ရတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ကျမကြီးနည်းနည်းလေးအားနေတာမျိုးအိမ်မှာကျွန်တော်ကျမကြီးအားနေတဲ့လူပေါ့နော်ကိုကိုတိုင်းတော်၎င်းကိုယောက်ကြတော်၎င်းကိုသားသမီးတော်၎င်းပေါ့နော်ကျမကြီးအားနေတာနေထိုင်မကောင်းဖြစ်တာတွေကြောင့်နည်းနည်းလေးကျွန်တော်စိတ်အနှောက်အယှက်ကြုံတွေ့လာတတ်တယ်ဝန်ထမ်းတွေနဲ့ကတော့အလုပ်အပြောင်းရွှေ့အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။တောက်ကြသားသမီးတွေလောက်ကင်ပြောင်းရွှေ့ဖို့အတွက်စဉ်းစားထားတဲ့လူတွေလောက်ကင်ခွင့်လန်းတဲ့တွေရရှိလာမယ်။ဌာနအပြောင်းရွှေ့၊နေမီအပြောင်းရွှေ့၊မြို့အပြောင်းရွှေ့၊ရွာအပြောင်းရွှေ့နဲ့ပတ်သက်ပြီးတော့အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။ဒါကြောင့်မို့အပြောင်းရွှေ့တင်ထားတဲ့လူတွေကိုယ့်လာပိုင်းမှာအပြောင်းရွှေ့ကြနိုင်တယ်။လက်ရှိကိုလုပ်နေတဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့အဆင်မပြေဘူး။အလုပ်ပြောင်းချင်တဲ့အလုပ်ရွှေ့ချင်တဲ့လူတွေအတွက်လည်းအဆင်ပြေတယ်။
အဲ့တော့ပြောင်းရွှေ့လိုက်တဲ့လုပ်ငန်းကလည်းကိုယ့်အတွက်ကောင်းမွန်တော့လုပ်ငန်းတစ်ခုဖြစ်ပေါ်လာနိုင်တယ်။ဒါကြောင့်မို့လို့ပြောင်းမှုရွှေ့ဖို့စဉ်းစားထားတယ်ဆိုရင်တော့ကုလပိုင်းမှာပြောင်းရွှေ့ဖို့အတွက်အသင့်တော်ဆုံးပါပဲ။အဲ့တော့တောက်ကြတာသမီးဒီတန်ကောင်းနေတဲ့အယောင်အဖြစ်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့မိကိုးရောင်အားကောင်းနေတဲ့ချင်းဒီပိုင်းခြားတစ်ခုဖြစ်တယ်။အဝ
အားကောင်းနေတဲ့အချိန်ဒီပိုင်ချတစ်ခုဖြစ်တယ်ရတရားအဖြစ်တောက်ကြသားသမီးတွေပြုလုပ်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကိုယ့်ရဲ့တောက်ကြနေတိုင်းနေတိုင်းမှာကျွန်တော်တို့မျက်စောဘုရားကိုနှုတ်ဆုံးလှူဒန်းပေးရမှာဖြစ်ပါတယ်တောက်ကြနေတိုင်းတောက်ကြနေတိုင်းမှာကိုယ့်အိမ်မှာရှိနေတဲ့အိမ်ဘုရားမှာပဲနှုတ်ဆုံးလှူဒန်းပေးခြင်းအဖြစ်ကိုယ့်ရဲ့ကံထောက်ပံ့ကောင်းနောက်ဆုံးကြံရှိတဲ့ကျွန်တော်စနေသားသမီးတွေရဲ့တနေ့တာကံကြမ္မာကိုဖတ်ကြားခွင့်ပြုပါမေတော်၄ပါးမေတော်၄ပါးကာလီမန်မေတော်ကွာရင်မေတော်လက်ရှိမေတော်သူရတီမေတော်မေတော်လေးပါကာလီမတ်မေတော်၊ကွာရင်မေတော်၊သူရတီမေတော်ပြီးတော့လက်ရှိမေတော်၊ကလားမေတော်၊နှစ်ပါတရုတ်မေတော်တပါ၊ဘာမာမေတော်တပါအဲ့လိုပဲမှတ်ထားလိုက်နော်အဲ့တော့၄ပါဘယ်ရပဲလူလို့ရတယ်အဲ့ဒါမှမလူချင်ဘူးဆိုလို့ရှိရင်လည်းယောဂရောစောဂရောမြောက်ဘက်ရှင်ကရောအမေရေရင်အဲ့ဒါကိုလူချင်လည်းလူလို့ရတယ်နော်ကျွန်တော်ပြောတယ်ဟိုကွာရင်မေတော်တို့ကာလီမတ်မေတော်တို့ကအထက်ကဟိုယောတို့စောတို့မြောက်ဘက်ရှင်မတို့ဒါနည်းနည်းလေးတို့က38မိနစ်တည်းမှာပါတယ်ကိုယ့်ကိုကြိုက်တာကိုလူအဲ့တော့အထက်မှာရှိတဲ့မေတော်ပဲလူလူအောက်မှာရှိတဲ့မေတော်ပဲလူလူမေတော်လေးပါလှူချင်တယ်မှတ်လားအဲ့တော့ဘယ်မေတော်သိချင်တာလဲအထက်မေတော်သိချင်တာလားအောက်မေတော်သိချင်တာလားโอเคနောက်ဆုံးကြံရှိတဲ့ကျွန်တော်စနေသားသမီးတွေဖြစ်ပါတယ်စနေသားသမီးတွေကျွန်တော်တို့အလုတ်ကိုက်ကိစ္စတွေနဲ့ပတ်သက်ပြီးတော့ကုသန်းရောင်းဝယ်ရေးအားကောင်းပါတယ်အရောင်းဝယ်တွေဖြစ်ထွန်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်အုံမလေးဆရာကြီးကျမတို့ကဘာရောင်းလို့ဘာကမ်းရမှမသိဘူးစနေသားသမီးတွေဖြစ်နေတဲ့စနေသားသမီးတွေကိုလာပိုင်းမှာကျွန်တော်အယောင်းဝယ်တွေတွက်လာလိမ့်မယ်เนาะရတဲ့ပတ်စံကတော့အကျိုးရှိရှိအသုံးချဖို့เนาะအဲ့တော့အယောင်းဝယ်ဟိုအယောင်းဝယ်မဖြစ်ထွန်းဘူးလို့ပြောနေတဲ့စနေသားသမီးတွေကကိုယ့်လာပိုင်းမှာတမှုထူးခြားပြီးတော့အယောင်းဝယ်နဲ့ပတ်သက်ပြီးတော့အားကောင်းလာမယ်เนาะရောင်းပန်းဝယ်ပန်းတွေတွက်လာလိမ့်မယ်ဟုတ်ပြီเนาะနောက်တစ်ခါကုန်ပစ္စည်းတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဝယ်ရောင်းတာမျိုး online shop ပဲလို့အပြင်မှာပဲရောင်းရောင်း၈လပိုင်းထက်ပုံမှုပြီးတော့လုပ်ငန်းကိစ္စတွေအနည်းငယ်တိုးတက်မှုတွေရရှိလာမယ်အယောင်းဝယ်ကောင်းတွေတွေ့ကြုံလာမယ်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့လုပ်ငန်းမှာလက်ပတ်မှုအားရောက်နေတဲ့စနေသားသမီးတွေလာမယ်ကျွန်တော်တို့ကိုလာပိုင်းမှာကိုယ့်ရဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့လက်ပတ်မှုအားကောင်းလာတာတွေ့ကြုံလာမယ်ချင်းဒီပိုင်းခြားတစ်ခုဖြစ်ပါတယ်ငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့ပိုင်းမှာတော့အရန်လောဘမကြီးနဲ့လောဘကြီးရင်ဒုက္ခရောက်နိုင်မယ်သူ့ဟာသူပုံမှန်ရနေတဲ့ပတ်စံပုံမှန်လုပ်နေတဲ့အလုပ်ကိုပဲဦးစားပေးပါအဲ့ရလာတဲ့ခဏကျွန်တော်ပြောတဲ့လုပ်ငန်းကအဆင်ပြေပြီးတော့ရလာတဲ့ပတ်စံတွေကိုလောဘကြီးပြီးတော့တခြားတနေရာမှာသွားပြီးတော့ရင်းနှီးမြှုပ်နှံတာမျိုးမလုပ်နဲ့သူ့ဟာပုံမှန်ငန်းဥနေတာအမပါတော့တနေ့တလုံးဥနေတဲ့ငန်းဥကိုပဲယူသွားပြီးတော့ငန်းကိုမတက်ပြင်းနေအဲ့တော့လောဘကြီးရင်ဒုက္ခရောက်မယ်စနေသားသမီးတွေလောဘမရှိနဲ့လို့မပြောဘူးနော်လောဘတော့ရှိဒါပေမဲ့တော်အောင်တင့်အောင်လောဘပဲထားလောဘအရန်ကြီးရင်ဆုံးရှုံးမှုကိုကြီးလိုက်မယ်ငွေကြီးကိစ္စနဲ့ပတ်သက်လာရင်စနေသားသမီးတွေကြယူဆိုင်ပါဂျမားကြီးကိစ္စနဲ့ပတ်သက်ပြီးရင်ဘက်နာတာတွေရင်ဘက်အောက်တာတွေတွေ့ကြုံလာမယ့်အခြေအနေအပိုင်းခြားတစ်ခုဖြစ်ပါတယ်နှလုံးရောဂါသမားတွေသွေးသွေးသမားတွေနည်းနည်းလေးကြယူဆိုင်ပါအခြေအကျိစတွေနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့အခြေအကျိစကြားထဲမှာမလိုလားတဲ့အနှောက်အယှက်အတိုက်ခိုက်တွေနဲ့ပတ်သက်ပြီးတော့တွေးကြုံလာမယ်။ဘေးလူတွေရဲ့တွေးထိုးခြင်းဘေးလူတွေရဲ့စကားကိုနားယောင်ပြီးကိုယ့်ချစ်သူနဲ့ကိုယ်နဲ့ကြားထဲမှာပြဿနာဖြစ်တတ်တယ်။ဒါကြောင့်မလို့ကြားလေတွေးပြီးတော့မဝေးစေနဲ့။အိမ်တော်ကြီးကိစ္စတွေနဲ့ပတ်သက်ပြီးတော့ဖျားဘူးခကြီးထွက်ရတာမျိုးတွေ၊ပျော်ပွဲရှင်ပွဲတွေသွားရတာမျိုးတွေ၊မင်္ဂလာသတင်းကြားသိရတာမျိုးတွေနဲ့ပတ်သက်ပြီးတော့အားကောင်းနေတဲ့အခြေအနေအပိုင်းခြားတစ်ခုဖြစ်ပါတယ်။ကိုယ့်ရဲ့မိသားစုကိုယ့်ရဲ့ညီကိုမောင်နှမအသက်ရွယ်ရောက်နေတဲ့လူတွေထဲကနေတဆင့်အဲမိမရသွားတာတွေအိမ်အောင်ကျသွားတာတွေကြာတိလာမဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်ဒီကိုလာပိုင်းမှာပေါ့နော်မိမကိုပြေးတာပဲဖြစ်ယောက်ျားရသွားတာဖြစ်ဒီလိုမျိုးတွေကြာတိရမဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ယောက်ျားဘက်မှာရှိနေတဲ့ညီကိုမောင်နှမနဲ့ကိုနဲ့အဆင်မပြေဖြစ်တာမျိုးအတိုက်ခံဖြစ်တာမျိုးတွေနဲ့ပတ်သက်ပြီးတွေးကြုံလာမဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့အဆင်မပြေဖြစ်နေတဲ့ငွေကြေးကိစ္စတွေတော့ပြန်လည်ပြီးတော့အဆင်ပြေလာမယ်ငွေကြေးကိစ္စကြက်တဲနေတဲ့အကျွေးကိစ္စဒါမှမဟုတ်လို့ရှိရင်အလုပ်ကိစ္စတွေနဲ့ပတ်သက်ပြီးငွေကြေးအဆင်မပြေဖြစ်နေတဲ့တချို့ကတော့အိမ်တော်တွေတွေအနေနဲ့ထိုက်တန်လောက်ပြေးလည်မှုတွေတော့ရရှိလာမယ်အဲ့တော့ဝန်ထမ်းတွေအနေနဲ့ကတော့ကျွန်တော်တို့မတရားဆွတ်ဆွဲပြောဆိုခံတိတက်ပါလေเนาะကိုယ့်ကိုဟိုစောင်းကြောင်းပြောဆိုတာတွေကိုယ့်ဝေဖန်တိုက်ခိုက်တာတွေလုပ်ငန်းခွင်နဲ့ပတ်သက်ပြီးတော့လေအဲဒါကြောင့်မလို့လက်ရှိလုပ်ငန်းနဲ့ပတ်သက်ပြီးတော့အဆင်မပြေဖြစ်တဲ့ဆိုလို့လက်ရှိလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကုလပိုင်းမှာကိုယ့်အနေနဲ့ဒီလုပ်ငန်းအဆင်မပြေဘူးဆိုရင်တော့တခြားလုပ်ငန်းတစ်ခုကိုပြောင်းဖို့အတွက်တော့စဉ်းစားထားပါလက်ရှိရှိနေတဲ့လုပ်ငန်းကတော့လာမယ့်ဒီကျွန်တော်တို့ကုလပိုင်းမှာကုတ်တက်ပို့မှုပြီးတော့စိုးပါတဲ့အတွေ့အကြုံတွေစိုးပွားတဲ့ပြဿနာတွေကြောင့်တွေ့ရင်ဆိုင်လာတတ်တယ်။ဒါကြောင့်မလို့အစိုးရကြီးတွေကအလုပ်ထွက်ဖို့စဉ်းစားထားတယ်ဆိုရင်တော့အလုပ်အမြန်ရှာပြီးတော့အလုပ်ပြောင်းလိုက်တာကိုတက်ဖို့ကောင်းလိုက်မယ်နော်။အဲ့တော့စနေသားသမီးတွေကျွန်တော်တွေ့ကြုံလာမယ်။တလားသာအတွက်ကန်ကောင်းနေတဲ့ရောင်အားဖြစ်ပြောမယ်ဆိုလိမ်မော်ရောင်အားကောင်းနေ၊ဝါရောင်အားကောင်းနေ၊အစိမ်းရောင်အားကောင်းနေ၊ကနန်းအားဖြစ်ပြောမယ်ဆိုနံပါတ်9ကနန်းအားကောင်းနေ၊ကျွန်တော်နံပါတ်10ကနန်းအားကောင်းနေ၊နံပါတ်5ကနန်းအားကောင်းနေအချင်းဒီပိုင်းခြားတစ်ခုဖြစ်တယ်။ရတရားအနေနဲ့လှူဒန်းခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့မြတ်စွာဘုရားမှာကျွန်တော်တို့ကိုယ့်ရဲ့မွေးနေ့ဖြစ်တဲ့စနေနေ့တိုင်းစနေနေ့တိုင်းမှာအုံလို့ခေါက်တယ်ကတ်လူပြပါကဲအားလုံးပဲကိုလာအဲ့တော့ကျွန်တော်ဟောတာမှန်တာမှားတာတော့ကိုလာပိုင်းမှာဆက်ကြည့်ပါဗျာမှန်တော့လည်းမှန်ပေါ့မှားတော့လည်းမှားပါပေါ့နော်
Oh, my God.